如果不会跟我们现在平行在旅游赶快收查来咯你看表把这些表演所关系度到达南大拉米的表述来吧咧澳洲湾的社团员里面的国内一块个但论南马系列你看表把这些谈谈筹码比如的来得了皮包你都皮心面的不得比心灵的自然上心灵文化要加给他吧အနိုင်ပြည်သားတဲ့အမှုတစ်ခုကိုပြောင်းပြန်ပြန်ပြီးအမိန့်ချတာဒီဒီရွေးကောက်ပွဲကော်မရှင်ကိုကျွန်တော်တို့ဘေးဥဒ္ဒေအများကြီးဖြစ်တယ်။အဲ့တော့ရွေးကောက်ပွဲကော်မရှင်ဆိုတာက independent body ဖြစ်ပါတယ်။နိုင်ငံရေးပါတီရဲ့ယုံကြည်မှုနိုင်ငံရေးပါတီနဲ့အတူပူးပေါင်းဆောင်ရွက်ပြီးတော့မှတရားမျှတတဲ့လွတ်လပ်တဲ့ရွေးကောက်ပွဲကိုကျင်းပနိုင်ဖို့နိုင်ငံရေးပါတီကဥပဒေနဲ့အညီလျှောက်ရှားဆောင်ရွက်နိုင်ဖို့အတွက်ကိုဒါကြီးကြီးထင်းထင်းပြမယ်။ဘယ်ပါတီကိုမှဗတ်လိုက်လို့မရဘူး။အစိုးရဖြစ်နေတဲ့မိမိပါတီနဲ့ဗတ်လိုက်လို့မရတော့ခြားပါတီနဲ့ဗတ်လိုက်လို့မရအောင်ဒါတရားမျှတတဲ့မှန်မှန်ကန်ကန်နဲ့ဟလာကျွန်တော်တို့တမာရေးရှိတဲ့ပုံကိုယ်လေးအတွေ့အကြုံရှိတဲ့ပုံကိုယ်လေးဟလာဂုံသေးရှိတဲ့ပုံကိုယ်လေးလို့ဟလာယူဆပြီးတော့ဒီနေရာဒီမှာတောင်းဝင်ပေးထားတာဟလာဒီဖွဲ့စည်းပြီးပြတောင်းရင်းပုံကိုယ်လေးတောင်းဝင်ပေးထားတာဖြစ်တယ်။ဒါပေမဲ့မိမိတို့ရဲ့လုံဆောင်ချက်ကဟလာခုနတမာရေးမရှိဘူးလေးစားစရာမကောင်းဘူးဗတ်လိုက်နေတယ်အတွေ့အကြုံမရှိဘူးလို့ယူဆရဲဆိုရင်တော့ကျွန်တော်တို့ကဒါပြတ်ပြတ်သားသားပဲကျွန်တော်တို့ကော်မရှင်ကိုကျွန်တော်တို့ကမေးခွန်းထုတ်အောင်နေတာဖြစ်တယ်။ဒါကြောင့်ဒီဆောင်ရွက်ချက်ကိုကျွန်တော်တို့အနေနဲ့လုံးဝချုပ်ချပါတယ်၊ကန့်ကွက်ပါတယ်၊လုံးဝတမ်းခံမှုလို့ကျွန်တော်တို့အနေနဲ့ဟိုလာဒီကော်မရှင်ရဲ့ဆောင်ရွက်ချက်ကိုကျွန်တော်ဒီလိုပဲကျွန်တော်တို့ရှင်းလင်းပြချတော့ရွေးကောက်ပွဲကော်မရှင်ရဲ့အလုံးမဟုတ်ပဲစံခံရေးပါတီကိုဖိအားပေးနေမှုတွေရှိတယ်လို့လည်းဒေါက်တာနန္ဒာလှမြင့်ကပြောပါတယ်။ဒီလိုတာဝန်ရှိတဲ့ကျွန်တော်တို့ရဲ့တာဝန်ကဒီကိစ္စကိုရှင်းလင်းဖို့တင်ပြဖို့အကြံပေးဖို့ဖြစ်တာပေါ့။ဒါကျွန်တော်တို့ဖိအားပေးလို့မျိုးထုတ်ခဲ့တဲ့မျိုးအဲ့ဥပဒေနဲ့ဒီအရေးယူမယ်ဆိုတာမျိုးဒါကော်မရှင်ဥပဒေကိုယ်တိုင်ကပြောတာဒီဒါဒီမိုကရေစီရင်ကျင်းမှုတွေလည်းမင်းကြီးတို့ဟာရွေးကောက်ပွဲကော်မရှင်ရဲ့လုံ့ဝပေးတယ်ကျွန်တော်တို့ဖိအားပေးတယ်ဆိုတာမျိုးလုပ်နေပါလေ။ဒါကြောင့်ဒီလိုပြောဆိုတော့လည်းကျွန်တော်အနေနဲ့ကန့်ကွက်ပါတယ်။ပြီးခဲ့တဲ့2019ကြားပြတ်ရွေးကောက်ပွဲမှာတိုင်းတို့ဒေသမှာဝင်ရောက်အရွေးခံခဲ့တဲ့ပြီးခံပြိုးကိုယ်စားလှယ်နဲ့ LD ကိုယ်စားလှယ်တို့မဲဆွယ်စီယုံမှုနဲ့ပတ်သက်ပြီးအငင်းပွားမှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီအငင်းပွားမှုအပေါ်ရွေးကောက်ပွဲကော်မရှင်ရဲ့ဖြည့်ရှင်းချက်တွေကနီးလမ်းမမှန်ဘူးလို့လည်းဒေါက်တာနန္ဒာလမြင့်ကပြောဆိုခဲ့ပါဗျ။အဲ့ဒါနဲ့ပတ်သက်ပြီးကျိုင်းတုံမဲဆန္ဒနယ်မှာဝင်ရောက်အရွေးခံခဲ့တဲ့ NLD ကိုယ်စားလှယ်ဒေါက်တာဝနဆိုးကိုမီဇီမာကမေးမြန်းရမှာတော့ဘာမှပြောစရာမရှိဘူးလို့ဖြေကြားခဲ့ပါဗျ။ပြီးခဲ့တဲ့ကြားပြတ်ရွေးကောက်ပွဲမှာအငင်းပွားမှု23မှုဖြစ်ပွားခဲ့ပြီးပြည်ခိုင်ဖြိုးပါတီကအငင်းပွားမှုအားလုံးမှာရှုံးနေခဲ့ပါဗျ။ကျွန်တော်ဆိုသူရပါ